တကယ်ကြီးများအလုံးမင်းလာပါ GOWV ကနေတဖန်ပြန်လဲကြော်ကြော်လိုက်ပါရတယ်ဒီကနေ့တင်ဆက်ပေးတော့မဲ့ဇာတ်ကားလေးကတော့ Pokemon The Power of S ဆိုရင်ဇာတ်ကားလေးပဲဖြစ်ပါတယ်ဇာတ်လိုက်ဟဲဆာမှာတော့ Resa ဆိုတဲ့မိန်းကလေးတူကိုတွေ့မြင်ရမှာဖြစ်ပြီးတော့သူမဟာတခြားအပြေးပြိုင်နေတဲ့သူတွေကိုကြည်နေခဲ့ပါတယ်အရင်နာမှာတော့ဆေးရုံတက်နေရတဲ့သူ့ရဲ့မောင်လေးစီကိုတွားပြီးတော့တွေ့ခဲ့ကသူမရဲ့မောင်လေးဟာ full life မျိုးမှာ Pokemon ပွဲတွေရှိခဲ့ကြဆိုတော့ပျော်ပျော်ခဲ့ပြီးတော့ Resa ကိုအခုညီတောင်းခဲ့ပါတယ် ထိုရကတော့ visa ကို pokemon.com ဖန်းပေးဖို့ဖြစ်ပြီးတော့ poki ball လေးကိုလေးပေးလိုက်ပါတယ် visa ကလည်းအခုညီပေးမယ်ပြောလိုက်ပြီးတော့ဒီမရဲ့မောင်လေးကလည်းဒီမကိုနေကမျက်မှန်တက်လက်လက်ဆောင်ပြက်ပေးခဲ့ပါတယ်နောက်ထပ်ဝင်ငန်းမှာတော့အေယာကလည်းမျိုးထလာတဲ့မာကိုဆိုတဲ့ကလေးလေးကိုတွေ့မြင်ရပြီးတော့ဒီမဟာဖူလာမျိုးမှာရှိတဲ့မျိုးတော်ဝင်ရဲ့တမီးလေးပဲဖြစ်ပါတယ်အဲဒီတော့မှတော့ pokemon နဲ့လူသားတွေဟာအတူနေထိုင်နေတဲ့ဖူလာမျိုးကိုတွေ့မြင်ရပါတယ်တွေ့မျိုးမှာ pokemon ပွဲတော်ရှိတာကြောင့်မလို့မျိုးကိုလာနေတယ် ကျွန်တော်ရဲ့အကြီးစားဇက်ကောင်ဖြစ်တဲ့ H ကိုလည်းတွေ့မြင်ရပါဗျ။ထိုမျိုးကိုလည်းသူ့ရဲ့မောင်လေးတွေပိုကီမွန်ဖန်ပေးမဲ့ရီဆာကလည်းရောက်ရှိနေခဲ့ပါဗျ။တက်ဆက်တဲ့ပိုကီမွန်တွေကိုမုန်းနေမစ္စဟာရီကိုတွေ့မြင်ရပြီးတော့မျိုးရဲ့ပရိုဖက်ဆာတူဦးဖြစ်တဲ့ထိုရန်ကိုပါတွေ့မြင်ရပါဗျ။ပွဲတော်ကိုလာနေတဲ့မစ္စတာကယ်လာဟန်နဲ့သူ့ရဲ့တူမလေးကယ်လီကိုတွေ့မြင်ရကအားလုံးကလည်းပွဲတော်ကိုပျော်ပျော်ရွှင်ရွှင်နဲ့ဆွေးနွေးနေခဲ့ကြပါဗျ။တချိန်တုန်းကဖူလာမျိုးဟာပျက်စီးနေတဲ့မျိုးတစ်ခုဖြစ်ခဲ့ပြီးတော့ โปเกมอนရဲ့လူသားတွေဟာအချင်းချင်းကူညီခဲ့ပြီးတော့မျိုးကိုပြောင်းလဲတည်ထောင်ခဲ့ပါတယ်။လူဂျီယာဆိုတဲ့ပိုကီမွန်တစ်ကောင်ကလည်းလူသားတွေကိုသူ့ရဲ့လေးစွမ်းအင်ကိုအသုံးပြုခွင့်ပေးခဲ့ပြီးတော့ထိုပွဲတော်ကိုလည်းလူဂျီယာရဲ့ခွင့်ပြုချက်နဲ့ပြုလုပ်တာဖြစ်ပြီးတော့လူဂျီယာဟာတနည်းမှာတခါကျင်းပပါတယ်မျိုးကပွဲတော်ကိုလာရောက်ကြည့်ရှုလဲရှိပါတယ်။လူသားတွေနဲ့ပိုကီမွန်တွေဟာတစ်ပြေးချင်းခင်မင်မှုပေါ်ပြီးတော့များလာလေလေလူဂျီယာကသူ့ရဲ့လေးစွမ်းအားကိုပို့ပြီးတော့တုံးဆွဲခွင့်ပေးလေလေဖြစ်ပါတယ်။ အဲ့ဒါဇဝင်းကမှာတော့မစ္စကယ်လာဟန်ကိုတွေ့မြင်ရပြီးတော့သူ့ရဲ့သူ့မာလေးနဲ့စကားပြောနေခဲ့ကမစ္စကယ်လာဟန်ကသူ့ရဲ့သူ့မာလေးအားကျစီဖို့အတွက်လူတွေအားလုံးရဲ့ရှေ့မှာပိုကီမွန်လူဂျီယာနဲ့တွေ့ဘူးတဲ့ဆိုပြီးတော့လိမ်ပြောလိုက်ပါဗါးထိုရာကလည်းပရိုဖက်ဆာထိုရန်ကတွေ့သွားပြီးတော့အားချနေခဲ့ပါဗါးတကယ်တော့သူဟာလူအများရဲ့ရှေ့မှာစကားပြောရတာကိုကြောက်တတ်တာကြောင့်ဖြစ်ပါဗါးညိုရဝင်ရဲ့သမီးလေးမာဂိုကလည်းပွဲတော်ကိုခိုးလတ်ခဲ့ပြီးတော့လမ်းမှာကလေးတစုနဲ့ဝင်တိုက်မိသွားကထိုကလေးတွေကမာဂိုကိုအနိုင်ကျင့်မှုတွေပြုလုပ်ခဲ့ကြပါဗါး ထိုအချိန်မှာပဲ H ကရောက်လာကတိုက်ပေးခဲ့လိုက်ပြီထိုကလေးတွေကလည်း H နဲ့တိုက်ခိုက်ဖို့အတွက်စင်ခုခဲ့ပါ H ကလည်းထိုကလေးတွေရဲ့ Pokemon ကို Pikachu နဲ့တိုက်ခိုက်ကအနိုင်ယူနိုင်ပြီးတော့ထိုကလေးတွေကလည်းကျောင်းလန့်ကထွက်ပြေးသွားခဲ့ပါ Mako ကလည်း H တို့ကိုချေစုတင်လိုက်ပြီးတော့ထိုအရာကိုလည်း Rocket အဖွဲ့ကခြောက်ကြည့်နေခဲ့ပါ Mako ကလည်း H တို့ကိုပွဲတော်ရှိတဲ့နေရာကိုလမ်းညွှန်ပေးလိုက်ပြီးတော့ New ရဲ့အကြီးအဖြစ်တဲ့ Lugia ရဲ့မိရောက်ရှိတဲ့နေရာကိုပြသပေးလိုက်ပါ တဆက်တည်းတောင်ပေါ်မှာရှိတဲ့လေးရဲစစ်တအားပေးဆဲယုံကိုပါပြလိုက်ပြီးတော့ထို့ဆဲယုံဟာအရင်တုန်းကမေးလောက်မှုဖြစ်ွားခဲ့တာကြောင့်မို့လို့အခုတော့ပြိထားရတဲ့ဆိုပြီးတော့ရှင်းပြပေးလိုက်ပါတယ်။တနည်းအားပါတော့ရီဆာကမစ္စတာကယ်လဟန်နဲ့တွေ့မှလေးနေဝင်တိုက်သွားခဲ့ပြီးတော့ပေါကီပိုလေးကလွကျသွားခဲ့ပါတယ်။ရီဆာကလည်းတူမလေးတွေပေါကီမွန်တကောင်ဖမ်းပေးဖို့ဖြစ်ကြောင်းနဲ့ထို့ပေါကီမွန်ကိုပြန်မရှာလို့ရမလဲဆိုပြီးတော့မစ္စတာကယ်လဟန်ကိုမေးကြည့်ခဲ့ပါတယ်။မစ္စတာကယ်လဟန်ကလည်းသူ့ရဲ့တူမလေးရှိမှတော်ချင်းအောင်ဆောင်းလိုက်ပြီးတော့ ထိုပိုကီမွန်ကရှားပါးမျိုးຫນယ်ဖြစ်ပြီးတော့တောင်၄ဘက်မှာရှိတယ်ဆိုပြီးတော့ညွှန်ပြပေးလိုက်ပါတယ်ထိုအချိန်မှာပဲပိုကီမွန်ဖမ်းဝဲကျင်းပပေးมาဖြစ်ကြောင်းပြင်ညာခဲတာအကြောင်းမို့လို့ H တို့ကလဲဝင်ပြိုင်ဖို့အတွက်စုံပြထလိုက်ပါတယ်မစ္စခေလန်ဟန်ကလဲဘာမှမကြွင်ပြင်မယ်သူရဲ့တူမလေးရဲ့တောင်းဆိုမှုကြောင့်မို့လို့ဝင်ပြိုင်ခဲလိုက်ရပါတယ်တစ်ဖက်ကထိုရန်ရဲ့ဘက်မှာတော့တခြားသူတွေကမိန်ကွန်ကြောက်ဝဲဖို့အတွက်ထိုရန်ကိုတောင်းဆိုနေကြပါတယ်ထိုရန်ကတော့လူရွေးရှိမှာစကားပြောရတာကြောက်ပြင်မယ်မတတ်တာတာကြောင့်မို့လို့လက်ခံခဲလိုက်ရပါတယ် ထိုအချိန်မှာပဲမစ္စခေလာဟန်ကအကူအညီတောင်းဖို့အတွက်ထိုရန်စီကိုရောက်လာခဲ့ပါတယ်။အချောင်းင်းကတော့ထိုရန်ဟာပိုကီမွန်နဲ့ပတ်သက်ပြီးတော့ကြံ့ကြင်တဲ့သူလူဦးဖြစ်လို့ပဲဖြစ်ပါတယ်။မာကိုကတော့တော်လေးတနေရကိုတောင်းနေခဲ့ပြီးတော့တခြားပိုကီမွန်လေးတွေအပြင်အမည်မသိပိုကီမွန်တစ်ကောင်ကိုအစားကြွနေခဲ့ပါတယ်။တစ်ဖက်မှာတော့ပိုကီမွန်ဖမ်းဘွဲကစတင်ခဲ့ပြီးတော့ရော့ကက်အဖွဲ့ကတော့ချောရေးရောက်နေခဲ့ပါတယ်။မစ္စခေလာဟန်ကလည်းထိုရန်စီကနေပြီးတော့မှပိုကီမွန်တစ်ကောင်ငားလာခဲ့ပြီးတော့ထိုရန်ရဲ့အကူအညီနဲ့ဝင်ပြိုင်ခဲ့တာအပြန်အလှန်အနေနဲ့ထိုရန်အတွက် မင်ကုန်းပြေးပစ်ရမှာပဲဖြစ်ပါတယ်။ပြန်ကွယ်มาလဲမစ္စကယ်လာဟန်ကအूဆောင်နေခဲ့ပြီးတော့ပထမနေ့ကရှင်းနေခဲ့ပါတယ်။အက်ရှ်တိုကလည်းတောင်းကျမ်းနေတဲ့ပိုကီမွန်တစ်ကောင်နဲ့တွေ့သွားခဲ့ပြီးတော့ဖမ်းဖို့ကြိုးစားရပါတော့တယ်။မစ္စကယ်လာဟန်ကလည်းလမ်းမှာဒုက္ခရောက်နေတဲ့ပိုကီမွန်လေးတစ်ကောင်ကိုကူညီပေးခဲ့တာကပိုကီမွန်ကလည်းမစ္စကယ်လာဟန်ကိုသဘောကျသွားခဲ့ပါတယ်။အက်ရှ်တိုကလည်းတောင်းကျမ်းနေတဲ့ပိုကီမွန်ကိုပီကာချူးရဲ့အကူအညီနဲ့ရင်တွားအောင်လုံနိုင်ခဲ့တာမျိုးတူမျိုးသားတွေကလည်းအပြေးနေခဲ့ပါတယ်။ ပြန်ွဲမှာတော့ H ဟာဒုတိယရပ်သွားခဲ့ပြီးတော့ Mr. Callahan ကပထမရပ်သွားခဲ့ပါဗါရယ် Callahan ရဲ့နောက်ကလည်းသူကေတင်ပြေးတဲ့ Pokemon လေးကတောက်လျှောက်နိုင်နေခဲ့ပါတော့တိုင်းဟုတ်တဲ့အခါမှာတော့ Margot Lee ရဲ့ဘက်မှာတော့သူ့ရဲ့အဖေ ਨੇ ရာသာစာနေနေမှာရှားပါတဲ့ Pokemon ဖြစ်တဲ့ Zera Ora ရဲ့အကြောင်းကိုပြောနေခဲ့က Margot ရဲ့အဖေကလည်း Zera Ora ဆိုတာမရှိတော့ပါဘူးဆိုပြီးတော့ပြန်ပြောနေခဲ့ပါတယ်တစ်ဖက်က Reisa ကလည်းတောထဲမှာလိုက်ချန်နေခဲ့ပြီးတော့အဆောင်နေနဲ့တွေ့တော့ကတစ်တော့ဟာ Zera Ora ရဲ့ chainId ရှိတဲ့အကြောင်းကို Reisa ကို ပြပြလိုက်ကတိုးရဲကိုမတွားတဲ့အကြောင်းတားလိုက်ပါတယ်။ရီဆာကလည်းထူးရှားနေတဲ့ပိုကီမွန်လေးကိုပြလိုက်ပြီးတော့ထိုပိုကီမွန်ကတာမန်ပိုကီမွန် EV လေးတစ်ခောင်ဖြစ်တဲ့ဆိုတာကိုရှင်းပြပြီးတော့အဆောင်လေးကလည်းထို EV လေးကတိုးရဲမှာမနေကြပါဘူးဆိုပြီးတော့ပြန်ပြောခဲ့ပါတယ်။တစ်ဖက်ကထိုရန်ကတော့ပိုကီမွန်လေးတွေကိုကူးဆိုင်နေခဲ့ပြီးတော့ရော့ကက်အဖွဲ့ကလည်းစံသက်ခံတဲ့ကိုခိုးဝင်နေတာကပြစ်စီတစ်ခုကိုခိုးဖို့အတွက်ကြံစည်နေခဲ့ပါတယ်။နောက်ထဲမှာတော့ H2S ကိုရီဆာကရရှိလာခဲ့ပြီးတော့ โปเกมอนชาပေးဖို့အတွက်အကူအညီတောင်းခဲ့ပါတယ်။ရီဆာကလည်းအရှရဲ့အကူအညီနဲ့ EV လေးတကောင်ကိုဖန်တန်းခဲ့ပါရ။ရီဆာကလည်း S ကိုကျေးဇူးတင်ကြောင်းပြောခဲ့ပြီးတော့သူမရဲ့အချောင်းကိုရှင်းပြခဲ့ပါရ။ရီဆာဟာအရင်တုန်းကအပြေးချမ်ပီယံတူဖြစ်ခဲ့ပေမယ့်မတော်ဆတစ်ခုမှုကြောင့်မို့လို့သူမဟာဒဏ်ရာရခဲ့ပြီးတော့ပြေးလို့မရတဲ့အချောင်းကိုပြောပြခဲ့တာ။ H ကလည်းပိုကီမွန်နေနေတာဆိုလို့ရှင်ကိုမလုံးနိုင်တဲ့အရာတွေကိုလည်းလုံးနိုင်လာမှာပါဆိုပြီးတော့အာပိစကာပြောခဲ့ပါရ။တဖက်မှာတော့ထူရာဟာမိန်ကွန်ပြောရမယ့်အချက်ကိုရရှိလာခဲ့တာ။ ရောက်နေခဲ့ပြီ Mr. Callahan ကရောက်မလာသေးပါဘူး။ Thoran ကလည်းမင်းကုန်းပြောရမှာအရွယ်လေးちょちょလေးဖြစ်ပြီးတော့ Mr. Callahan ကနောက်ကျပြီးမှရောက်ရှိလာခဲ့ပါတယ်။ Thoran ကလည်း project ကိုတင်ပြရမယ်အစားပြန်ပွဲကိုကုညီပေးတာကိုမှားပြီးတော့ဖွင့်ပြလိုက်တာကြောင့်မလို Mr. Callahan ရဲ့ဒူမာလေးကလည်းနေသွားခဲ့ပြီးတော့သူ့ကိုလိမ်ထားတာကြောင့်မလိုဝမ်းနေပြီးတော့ထွက်ပြေးသွားခဲ့ပါတယ်။ Ms. Hare ကလည်းအထဲမှာ rocket အဖွဲကိုတွေ့သွားခဲ့ပြီးတော့သူတို့ဟာပစ္စည်းတခုကိုခိုးယူတာထွက်ပြေးသွားခဲ့ကြပါတယ်။ H2 ကလည်း rocket အဖွဲမှတိသွားပြီးတော့အနောက်ကလိုက်ခဲ့ပြီမယ် rocket အဖွဲကလည်းလွတ်သွားခဲ့ပါတယ်မစ္စကယ်လာဟန်ကလည်းသူ့ရဲ့တူမလေးကိုလင်းညာမိခဲ့တဲ့အတွက်စိတ်မကောင်းကြောင်းပြောတာထွက်သွားခဲ့ပါတယ်မာဂိုကလည်းအေးရဝင်တော့မှဖြစ်တာကြောင့်မလို့သူ့ရဲ့အဖေကိုနှုတ်ဆက်လိုက်ပြီတော့ဗရန်နာကလည်းတသိရင်တနေရာကိုကြည်နေခဲ့ပါတယ် rocket အဖွဲရဲ့ဘက်မှာတော့ထွက်ပြေးလာနိုင်ခဲ့ပြီမယ်ခိုးလာတဲ့ပြည်စီကကြာကြန်နေခဲ့တာကြောင့်မလို့ဇကားများနေခဲ့ကြပါတယ်နောက်နေ့မှတော့မြို့ကိုလေးသိစ်ပေနေတဲ့လေဆွမ်းအခါဖြတ်တန့်သွားခဲ့ပြီတော့ လူချီယာရဲ့ဆွမ်းအားပါဝင်တဲ့မှောက်ချောက်တုံးကလည်းပျောက်ဆုံးသွားခဲ့ပါလေ။ S ကလည်းမြို့တော်ဝင်နဲ့တွားတေးလိုက်ပြီးတော့အနီကွက်ကြီးဝင်ရဖို့အတွက်တောင်းဆုတ်လိုက်ကအနီကတ်တွားကြည့်ခဲ့ပြီးတော့ Pikachu ဟာတခုခုကိုတတိထားမိသွားတာကြောင့်မလိုခြေရာခံခဲ့ပါလေ။ Pikachu ကလည်း Thorsey ကိုကြောက်သွားခဲ့ပြီးတော့အခုကြီးတောင်းခဲ့က Thorrey ကလည်းလိုက်ကြည့်ပေးခဲ့ခြင်းနဲ့မှာတတိယမှာ Demine ထိုးကြည့်လိုက်တဲ့အခါမှာတော့ခြေရာတွေကိုတွေ့သွားခဲ့ပါလေ။အဲဒါကြောင့်မလိုခြေရာတွေရဲ့နောက်ကနေပြီးတော့မှအနောက်ရောက်ခံပြီးတော့လိုက်သွားခဲ့ကြပါလေ။ တေ <can> ာ့အဲမှာတော့မာကိုကတရားရုံးနဲ့စကားပြောနေခဲ့ပြီးတော့ထို့သူကတော့ရှားပါးတဲ့ဆိုရဲပိုကီမွန်เซราโอရာပဲဖြစ်ပါတယ်ထို့ချိန်မှာပဲပိုကီမွန်မုတ်ဆိုးတွေကရောက်ရှိလာခဲ့ပြီးတော့တခြားပိုကီမွန်လေးတွေကိုဖမ်းဖို့ကြိုးစားနေကြအောင်မလို့မာကိုကဝင်တားလိုက်ပါတယ်ဒါပေမဲ့လည်းမုတ်ဆိုးတွေကပြေးမဆိုင်ဖြစ်နေဖမ်းဖို့ကြိုးစားနေတာကြောင့်မာကိုကိုထိခိုက်မလို့ဖြစ်တော့တာကြောင့်မလို့เซราโอရာကကာပေးခဲ့ပါတယ်မုတ်ဆိုးတွေကလည်းเซราโอရာကိုမြင်သွားပြီးတော့ဖမ်းဖို့ကြိုးစားခဲ့ကြတာကเซราโอရာကဒဏ်ရာရနေတာကြောင့်မလို့ ရှုံးနိုင်မယ်လို့ဖြစ်နေခဲ့ပါဗျာ။ထို့အချိန်မှာပဲ S တိုကရောက်ရှိလာခဲ့ပြီးတော့ကောက်ွဲပေးခဲ့ပါဗျာ။ H အပြင်တခြားသူတွေကလည်းပါဝင်လာခဲ့ပြီးတော့မျိုးရဝင်ကလည်းမုန်ဆိုးတွေကိုဥပဒေအရအေးအေးယူမယ်လို့ပြောလိုက်တဲ့အခါမှာတော့မုန်ဆိုးတွေကလည်းကြောက်ပြီးတော့ထွက်ပြေးသွားခဲ့ပါဗျာ။အလောင်းကလည်း Zerora Ora ကိုမြင်သွားကြပြီးတော့ပျောက်ဆုံးနေတဲ့လူချီရရဲ့ဆွမ်းအားပါဝင်တဲ့မှော့ချောင်းသူကိုလည်းမာကိုကဖွဲ့ထားတာတွေ့လိုက်ရပါဗျာ။တကယ်တော့မာကိုဟာတနည်းအား μα ကစားနေတော့ကြောက်ဆောင်တစ်ခုကပျိုးကြားခဲ့က Zerora Ora ကကောက်ွဲပေးခဲ့ရင်လည်း အင်အားရသွားခဲ့တာပါ။မန်ကူကလည်းเซราโอရာကိုပြန်လဲကာကွယ်ပေးနေတာကြောင့်မလို့လူအများရှိတဲ့ဘွဲတော့ကိုဖြတ်ပြစ် సే ဖို့အတွက်အခုလိုလှုပ်ခဲရတာပါဆိုပြီးတော့ရှင်းပြခဲ့ပါရယ်။မျိုးတော်ဝင်ကလည်းเซราโอရာဟာအရင်ကတည်းကသူတို့တွေနဲ့အတူရှိခဲ့ပြီးတော့လူသားတွေဟာ내ချဲ့ချင်တာကြောင့်မလို့ပိုကီမွန်တွေနေထိုင်နေတဲ့တောအုပ်ကိုဖျက်ဆီးခဲ့ပြီးတော့เซราโอရာဟာလည်းဒုက္ခရောက်နေတယ်။ပိုကီမွန်လေးတွေကိုကာကွယ်ပေးကလူသားတွေကိုမုန်တိနေခဲ့ကြောင့်ရှင်းပြခဲ့ပါရယ်။လုံးငဲတဲ့အနေ90ကအရင်မျိုးတော်ဝင်ဟာတခြားပိုကီမွန်တွေကို ကာကွယ်ဖို့အတွက်တောဥကိုเซราโอရာကချိန်စာတိုက်ခိုက်တယ်ဆိုပြီးတော့တရင်နှွင့်ကเซราโอရာကိုပါကာကွယ်ပေးခဲ့ကြအောင်အမှန်တရားရှင်းပြခဲ့ပါရစ်ထိုးချိန်မှာပဲ rocket အဖွဲ့ကြာကြံနေတယ်ပစ္စည်းလေးကပောက်ကွယ်သွားခဲ့ပြီးတော့ဒဏ်ငွေတွေထွက်လာက h2 ကလည်းတွင်မြင်သွားခဲ့ပါရစ်ထူရန်ကလည်းဒဏ်ငွေတွေကိုရှူမီလို့ရှိရင်လူတွေပဲဖြစ်ဖြစ်ပိုကီမွန်တွေပဲဖြစ်ဖြစ်အယုံကြောတွေထုံထိုင်းသွားနိုင်ချောင်ရှင်းပြကကံမကောင်းစွာနဲ့ပဲဒဏ်ငွေတွေကမြူထဲကိုပြန့်နေနေခဲ့ပါရစ် အက်ရှရိုကလည်းမြို့ကိုကာကွယ်ပေးဖို့ပြောလိုက်ပြီးတော့ထူရန်ကဖြည့်စေးဟာသူ့ရဲ့တကွဲခဲထဲမှာရှိတယ်ဆိုပြီးတော့ပြောလိုက်ကတမျိုးလုံးကိုဖြည့်စေးဖြန့်ဖို့အတွက်မဖြစ်နိုင်တော့ပြန်လည်ပြောဆိုခဲ့ပါဗါးမစ္စစ်ဟာရီကလည်းဌန်ဝေးတွေကလေးတာကြောင့်မလို့၄ကိုအသုံးပြုပြီးတော့ဖြည့်စေးကိုလေဘော်ကနေပြီးတော့မှဖြန့်ဖို့အတွက်ပြောလိုက်ခဲ့ပြီးတော့တောင်ပေါ်မှာမီးလောင်ထားခဲ့တဲ့စက်ယုံကိုပြလိုက်ပါဗါးတကယ်တော့ထူစက်ယုံဟာမစ္စစ်ဟာရီပိုင်တာပဲဖြစ်ပါတယ် newrex ကမစ္စတာကယ်လာဟန်ကလည်းသူ့ရဲ့တူမာလေးပြိမိနေတာကိုသိလိုက်ရပြီးတော့မကယ်နိုင်တာကြောက်မလို့စိတ်ပြည့်နေခဲ့တာသူ့ရဲ့အနှောက်ကိုလိုက်နေတဲ့ပိုကီမွန်လေးကလည်းဟာပေနှဲ့သိမ့်ပေးခဲ့ပါတယ်ထိုရန်ကလည်းတခဲခွဲကိုပြန်လာခဲ့ပြီးတော့တခြားသူတွေကိုဖြည့်ဆည်းကူပြီးတော့ဖောဆက်ပေးတာကိုတောင်းဆိုခဲ့ကတခြားသူတွေကလည်းသဘောတူပေးခဲ့ပါတယ်ဇေရာအိုလာကလည်းပြန်လည်နှုတ်ထွက်လာခဲ့ပြီးတော့လူသားတွေကိုမြင်တာကြောင့်မလို့ထွက်ပြေးသွားခဲ့က hne မာဂိုကလည်းအနောက်ကလိုက်သွားခဲ့ပါတယ်ရီဆာကတော့လူဂျီယာရဲ့မှော်ကြောက်တုံးကိုတွားထားခိုင်းစေခဲ့ပြီးတော့ လူကြီးအားကိုဆင့်ခေါ်ခိုင်းပြေခဲ့ပါတယ်ထိုးချိန်မှာပဲတိုးတဲက transformer တစ်ခုကဓာတ်ငွေတွေတောင်ပတ်ဝဲသွားခဲ့ပြီတော့တိုးတဲမှာမီးလောင်နေခဲ့ပါတယ် rocket အခွဲကလည်းအသီးတွေနဲ့အတူထွက်ပြေးလာခဲ့ကဓာတ်ခွဲခန်းနဲ့ကိုဝင်လာခဲ့ပါတယ် thoran တို့ကလည်းဖြေးသေးကိုပေါော်နေတုံးမှာပဲ transformer ပတ်ဝဲသွားတာကြောင့်မဟုတ်လျက်ရစ်တအားတွေပြတ်တောက်သွားခဲ့ပြီတော့ဖြေးသေးပေါော်ဆက်တဲ့နေရာမှာအခက်တွေသွားခဲ့ပါတယ်တဖက်ကမစ္စဟက်လာဟန်ကလည်းသူ့ရဲ့အဖွားဖြစ်သူမစ္စဟာရီနဲ့တွေ့ဆုံသွားခဲ့ပြီတော့တောင်ပေါ်ကစာယုံကိုတွေ့ရမယ်ဆိုတာကိုသိတော့က ကူညီပေးဖို့အတွက်ဆုံးဖြတ်လိုက်ပါပြီ။ Reinser ရဲ့ဘက်မှာတော့ပြေးဖို့အတွက်မဖြစ်နိုင်ပေမဲ့မော်ဂျောက်တုံးကိုထားရမှာကြောင့်မဟုတ်လို့ EV လေးကိုជីခဲ့ပြီးတော့အတက်သွားခဲ့ကဆတ်တင်ပြေးနေခဲ့ပါတော့တယ်။ Thoran ရဲ့ဘက်မှာတော့စဉ်းစားနေနေပေမဲ့ Rocket အဖွဲ့ကပါလာတဲ့အသီးတွေကိုတွေးတော့ကဖြေးသေးဖို့ဆက်နိုင်တာကြောင့်မဟုတ်လို့အသီးတွေကိုတောင်းနေပါဗယ်ဆာရဲ့ဘက်မှာလဲ Reinser ရဲ့မောင်လေးဟာမျက်မှန်ကားနဲ့တစင်းချိန်နေတာကြောင့်မဟုတ်လို့အမြင်သွားလို့ရမဲ့လမ်းကိုညွှန်ပေးခဲ့ပါဗယ် H2 ကလဲ Zeera Ora နဲ့တွေးထားခဲ့ပြီးတော့ H2 ကို တိုက်ခိုက်နေတာကြောင့်မလို့ H တို့ကလည်းပြန်လဲခုခံနေခဲ့ရပါဗျ။ Thoran ကလည်းဖြည့်စေးကိုဖော်ဆတ်နိုင်ခဲ့ပြီးတော့တောင်ဘော်ကဆက်ယုံစီကိုထွက်ခွာလာခဲ့ပါဗျ။ Misty Harik ကတော့ဆက်ကိုပြန်လဲအသက်သွင်းနေခဲ့ပြီးတော့ Mr. Kelahano ကလည်းကူညီပေးနေခဲ့ကြပြီးတော့ဆက်ကိုပြန်လဲအသက်သွင်းနိုင်ခဲ့ပါဗျ။ Cerolaora ကလည်း H တို့ကိုတိုက်ခိုက်နေနေမှာတခြား Pokemon လေးတွေကိုထိခိုက်မိပြီလို့ဖြစ်သွားတာကြောင့်မလို့ H ကလည်းကာခွဲပေးခဲ့ပါဗျ။ကံကောင်းစွာနဲ့ပဲ H ကဘာမှဖြစ်မသွားခဲ့ဘဲနဲ့ Cerolaora ကလည်းနားလဲသွားခဲ့တာ H2 ကိုထူပေးခဲ့ပါရယ်တိုရန်ကလည်းဖြည့်စေးကိုယူလာခဲ့ပြီးတော့ Mr. Callahan ਨੇ သူ့ရဲ့ Pokemon လေးတွေကပူပေါင်းခဲ့ပြီးတော့ဖြည့်စေးကိုလေထဲကနေတစ်ဆင့်မြို့လေးကိုပို့ပေးလိုက်နိုင်ငါမြို့ကလည်း ANA ကင်သွားခဲ့ပါရယ် H2 ရဲ့ဘက်မှာတော့မြို့တော်ဝင်နဲ့တခြားမြို့သားတွေကရောက်ရှိလာခဲ့ပြီးတော့တောအုပ်ကိုမင်းငင်းပေးဖို့အတွက်ကူခဲ့ပါရယ်လူသားတွေနဲ့ Pokemon တွေအလုံးဟာပူးပေါင်းလိုက်ပြီးတော့တောအုပ်ကိုအောင်မြင်သွားနိုင်ပဲမိကိုညှိတက်နိုင်လိုက်ပါရယ်တစ်ဖက်က Reisa ကလည်းမေါ်ချောင်းကိုနေရာပြန်ထားလိုက်နိုင်ပြီးတော့ လူဂျီယာဟိုဆင့်ခေါ်ကမိုးရအောင်ပြုလုပ်ပြေဖို့အကူအညီတောင်းခဲ့ပါတယ်လူဂျီယာကလည်းမိုးရအောင်ပြုလုပ်ပြေခဲ့ကအကူအညီပြေခဲ့ပြီတော့အားလုံးကလည်းလူဂျီယာကိုတွေ့မြင်သွားခဲ့ပြီတော့ရီဆာအောင်မြင်အောင်လုပ်နိုင်နေဆိုတာကိုသိရှိသွားခဲ့ပါတယ်အားလုံးပြေးဆုံတွေ့ရတဲ့နောက်မှာတော့မျိုးရော်ဝင်ကလည်းဇယ်ရာအိုရာရဲ့အချောင်းကိုမျိုးသူမျိုးသားတွေကိုအမှန်တမ်းပြောပြလိုက်ပြီတော့လူသားတွေနဲ့ပိုကီမွန်တွေကလည်းထို့မျိုးမှာပျော်ရွှင်စွာနေထိုင်သွားခဲ့ခြင်းနဲ့ဇာလန်းလေးကပြေးဆုံတွေ့ခဲ့ပါတယ် အခုဒီဆက်ပြီးသွားတဲ့ဇာတ်လမ်းလေးကိုချိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like လုတ်ခဲ့ဖို့တောင်းဆိုလိုက်ပါရစေ။နောက်ထပ် video တည်တည်နေတဲ့ဒီကပုဂ္ဂိုလ်ကတော့ subscribe လုတ်ခဲ့ဖို့တောင်းဆိုလိုက်ရရင်လည်းကောင်းသောနေ့ရက်လေးတွေကိုပန်ဆိုင်ကြပါစေလို့ဆုတောင်းပေးလိုက်ပါရစေ။